Do you happy birthday, dear Tonton? Happy birthday, do you? We never got him up when you so good. I'll be your no, I wish you a lot. I'm sure you do. อะไรไม่ดีแต่จีได้นะไว้มาทุกทะเลแต่ไม่ตั้งมันมีอยู่มื้อนี้มาก็สัญญาณเอาไว้นี่จนเนาะแม่มาเนี่ยย่าบาสิฮะบ่ได้บ่บ่เอาเปล่าครับบ่เนาะบ่ได้จะชินเนี่ยลีเซมาตัวอะแต่ลีเซมาต้งนี่ไปดูเลยหรอมื้อนี้ตัวเองวีเลฟันนี่ขึ้นมาเลยฉะนั้นตัวส่วนชื่อซ้อมว่าเนี่ยมามาเป็ดๆยัดติไปได้ดูเลยขึ้นมาเลย งาจ้ะรอเอาไปแม่ดูไม่ใช่วีเลกินนี่ဆိုပြီးတော့ညနာငယ်အဲ့ဒါအေးပေါ့မနေ့ကဆိုရင်လဲတွေးမိရပါဘောเนาะအလုပ်ကိုတနေ့တနေ့ပို့ပြီးတိုးတက်အောင်ကြိုးစားမယ်နောက်ပြီးတော့အခုအဖေမေကိုလဲခုတက်ပို့တောင်းတင်ထားနေအောင်ကြိုးစားမယ်ဘောเนาะဆိုတော့ဒီနေ့မှလဲဒါပဲတွေးမိပါတွေးထူးအများကြီးတော့မတွေးမိပါဘူးဗျအဲကျင်းတဲ့ဆရာကောင်းပါတယ်ကျွန်တော်တို့ကဟိုပြောဆရာကောင်းနေတကယ်ညမိတွေပေါင်းနေအ
သေးသတိနဲ့ရောဗီအိုင်နဲ့ရောနော်အကုန်လုံးနဲ့ဆုံးတွေ့မရတယ်အခုလိုမျိုးမှတ်တရခင်မုံလေးပါလုပ်ပေးရအတွက်တက်ဆက်ဆက်အရင်ကျေးဇူးတင်ပါတယ်ဟောနှစ်သိမ့်မှာပြည့်သတိအားလုံးကျမချွေးနဲ့ညပါစေလို့ဟုတ်ကဲ့အားလုံးဆုတောင်းလို့ပြလို့ပါဗျာဟုတ်